ကရင်ပြည်နယ်နဲ့ကရင်နီပြည်နယ်တွေမှာသတင်းမီဒီယာတွေသတင်းရယူမှုနဲ့ပတ်သက်ပြီးစီကံတင်ကြတဲ့ကန့်သတ်ချက်တွေကိုကရင်မျိုးသား CNKNU နဲ့ကရင်နီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC တို့ကနေအသီးသီးထုတ်ပြန်လိုက်ပါတယ်။တိဟသတင်းပေးပို့ထားပါတယ်ရှင်။KNU ထိန်းချုပ်နယ်မြေတွေမှာသတင်းယူပယ်နိုင်ငံတကာနဲ့ပြင်ပမီဒီယာတွေအနေနဲ့ KNU စီမှာသတင်းယူခွင့်အတွက်တသက်ကန်ထောက်ထားရင်းနဲ့ခွင့်ပြုချက်တောင်းခံမှုအပြင် KNU နဲ့သက်ဆိုင်တဲ့သတင်းတွေကိုဖော်ပြမှတ်တမ်းရိုက်ကူးရမှာခိုင်လုံမှုရှိတဲ့သတင်းအချက်အလက်နဲ့ပြောရေးဆိုခွင့်ရှိသူတွေရဲ့ဖြေကြားချက်တွေကိုသာအခြေခံပြီးရေးသားတင်ပြကြဖို့ဧပြီလ21ရက်နေ့ကထုတ်ပြန်ထားပါတယ်။ KNU နယ်မြေတွေကိုရောက်လာတဲ့ပြည်တွင်းပြည်ပသတင်းဌာနအသီးသီးကိုတာဝန်ယူမှုတာဝန်ခံမှုရှိသလိုတစ်ဖက်မှာလည်းသတင်းဌာနအသီးသီးကကျင်းဝင်းနဲ့အညီတာဝန်ယူမှုတာဝန်ခံမှုလုပ်ဖို့လိုတယ်လို့ KNU ပြောခွင့်ရသူပရိုဆော့တော်နီက DPP ကိုပြောပါရယ်ကျွန်တော်နေမြေထဲမှာရောက်ရှိလာတဲ့ပြည်တွင်းရောပြပရောသတင်းဌာနအသီးသီးကိုကျွန်တော်တို့ဘက်ကတော့ဒီလိုမျိုးတာဝန်ယူတာဝန်ခံမှုအပိုင်းမှာရှိသလိုအတဖက်မှာလည်းအခြားတစ်ဖက်မှာဆိုရင်တော့သတင်းဌာနအသီးသီးကလည်းသက်ဆိုင်ရာသတင်းဌာနကျင်းဝင်းနဲ့အညီတာဝန်ယူမှုတာဝန်ခံမှုလည်းလုပ်ဖို့လိုပါတယ်ဒါအားလုံးကိုဆိုသာတော့လေဟိုလက်ရှိမြေပြင်မှာကြုံတွေ့နေရတဲ့အနေအထားအဲ့ဒါတွေကခဏခဏကြုံနေရပါတယ်။အဲ့ဒါကြောင့်မလို့ဒါမရှိမဖြစ်လိုအပ်တဲ့အနေအထားတစ်ခုကြောင့်ဟိုဒီလိုထုတ်ပြန်ရတာဖြစ်ပါတယ်နော်။မီဒီယာတွေရဲ့သတင်းယူခွင့်ကိုကန့်သတ်တာမဟုတ်ဘဲအပြန်အလှန်ပူးပေါင်းဆောင်ရွက်ဖို့အတွက်သာရည်ရွယ်တာလို့လည်းကင်နီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC ကလည်း DPP ကိုပြောပါရယ်။နိုင်ငံတကာနဲ့ပြင်ပကသူတွေကင်နီပြည်နယ်တွေကိုဝင်ထွက်များလာတဲ့နဲ့ပတ်သက်ပြီးအိန္ဒိယနိုင်ငံရဲ့ PR ပေးမှုတွေရှိလာတဲ့အပြင်ကင်နီပြည်တဲ့ကိုဝင်ရောက်လာသူတွေကိုစစ်စစ်ဖို့အပြန်အလှန်ပူးပေါင်းဆောင်ရွက်ဖို့နဲ့သတင်းယူရတဲ့ရွေချက်ကိုပူးပေါင်းဆောင်ရွက်ဖို့လို့ IC အထွေထွေအတွင်းမှုခုပလူတွေကဆိုပါတယ်။ဘာပဲသတင်းယူကျွန်တော်တို့ဟိုညွန်ချမှကျွန်တော်တို့အောက်ကနေသွားမှဟိုကျွန်တော်တို့မျက်စိအောက်ကနေလုံမှပဲအဲ့လိုမျိုးရွေပြီးမှပြောတာမဟုတ်ပါဘူးဗျ။အာကန်တာချုပ်ချယ်တယ်ဆိုတဲ့ဟာကတော့ဟိုမဟုတ်ဘူးပေါ့နော်။ကျွန်တော်တို့အတူတူတကွပူးပေါင်းဆောင်ရွက်ဖို့ပါပဲ။အခုကစစ်ပူကာလဖြစ်တယ်အရင်လည်းရှုပ်ထွေးနေတယ်လုံခြုံရေးရပါတော့ကျွန်တော်တို့မှာစစ်ဆောင်တွေအများကြီးရှိတယ်ဟိုကြီးရည်ရှိတယ်အာဟိုစစ်ကောင်စီကလည်းအချိန်မီဒါတိုက်ခိုက်နိုင်တယ်ပေါ့နော်ဆိုတော့ဒီပေါ်မှာဟိုလူဝင်လူထွက်နဲ့ပတ်သက်ပြီးတော့မှဒါပို့ပြီးတော့မှအာဟိုအပြန်အလှန်လေးစားမှုနဲ့ဒါဟိုပူပေါင်းဆောင်ရွက်နိုင်ဖို့ပါပဲအဓိကအဲ့ဒါကိုပဲကျွန်တော်တို့ကဟိုတည်တည်ချာလေးလုပ်ဖို့ဖြစ်တာဖြစ်တယ်ဗောနော်တင်းယူရာနဲ့ပတ်သက်ပြီးကန်တမှုကတော့မရှိပါဘူးလို့ပဲပြောချင်ပါတယ်ဟုတ်ပြည်တွင်းပြည်ပကလွတ်လပ်တဲ့မြန်မာသတင်းမီဒီယာတွေစုပေါင်းဖွဲ့စည်းထားတဲ့လွတ်လပ်သောမြန်မာသတင်းမီဒီယာကောင်စီ Independent Press Council မြန်မာ IBCM ဘက်ကတော့ဒီကိစ္စကို KNU IC တို့နဲ့လွတ်သဘောဆွေးနွေးထားတယ်လို့သိရပါတယ်တော်လိုင်းနဲ့တိုင်းဒေသလက်နက်ကိုင်တပ်ဖွဲ့တွေရဲ့စစ်ရေးနဲ့လုံခြုံရေးတွေကိုအလေးထားသလိုတစ်ဖက်မှာလည်းမီဒီယာတွေရဲ့သတင်းရယူခွင့်အတွက်ညှိနှိုင်းပေးနေပြီးသတင်းမီဒီယာကိုထိန်းချုပ်မှုပုံစံမျိုးကိုတော့လက်မခံဘူးလို့ပြောထားကြောင်း IBCN အတွင်းရေးမှူးဦးတိုးစော်လည်းကပြောပါရယ် IBCN ဥက္ကဋ္ဌနန်းဖောကေကလည်းအခုလိုကန့်သတ်မှုတွေကြောင့်သတင်းစစ်ဆေးမှုတွေနှောင့်နှေးသွားမှာစိုးရိမ်တယ်လို့မှတ်ချက်ပေးပါရယ်ဒီဟိုလိုစီစီရပုံစံကိုတော့ပြန်ထလာတဲ့ကာလမှာသတင်းစစ်ဆေးမှုတွေကိုပေါ့နော်တစုံတရာတော့ဟိုဘယ်လိုမလဲအကန့်သတ်မှုတွေတွေဆိုလောက်လာတဲ့ပုံစံမျိုးလိုတော့မြင်တယ်ပေါ့နော်အထူးသဖြင့်ကန့်သတ်မှုဆိုတာနှစ်ပိုင်းရှိမှာပေါ့လေဒီလိုချက်ကတော့ဟိုသတင်းရယူမှုမှာဟိုတောင်းဝန်ယူတောင်းခံမှုမရှိဘဲနဲ့ရယူတဲ့ဟာမျိုးလေးတွေလည်းရှိတယ်ထုတ်တဲ့ခါမှာဆိုလို့ရှိရင်လည်းဆိုကျတရားမှုတွေအဖာမျိုးလေးတွေလည်းရှိကောင်းရှိမှာပေါ့အဲ့ဒါတပိုင်းနောက်တစ်ပိုင်းကျတော့လည်းအဲ့လိုမျိုးထုတ်လိုက်ခြင်းအဖြစ်ကသတင်းကိုအဲ့လိုရတဲ့နီလန်းအနေနဲ့ချင်းကပ်ပြီးလှုပ်ဆောင်တဲ့ပိုင်းမှာတော့ဟိုနည်းနည်းလေးဟိုစနစ်တကျဖြစ်သွားတာတော့မှန်လေတော်တော်အဲ့စနစ်တကျရဲ့နောက်ဆက်တည်းမှာနည်းနည်းလေးဆွေးနွေးချက်ကပါလဲဆိုရင်အာသတင်းစီစဉ်မှုနှောင့်နှေးသွားမှလည်းဆွေးနွေးစရာဖြစ်တယ်ပေါ့နော် IC နဲ့ KNU တို့ရဲ့ထုတ်ပြန်ချက်တွေထဲမှာပါဝင်တဲ့တချို့သတ်မှတ်ချက်တွေဟာမေးခွန်းထုတ်စရာတွေဖြစ်နေကြောင်းမြေပြင်မှာသတင်းရှူနေတဲ့သတင်းတောက်တူကလည်းဆိုပါတယ်စီအင်းရဲ့အုပ်ချုပ်ရေးကိစ္စရင်းနဲ့ပုံရိပ်ထိခိုက်စေတဲ့ကိစ္စတွေကိုရှောင်ကျဉ်ရမယ်လို့ဆိုရမှာအမှန်တကယ်မှားယွင်းမှုတွေကိုမီဒီယာဘက်ကထောက်ပြမှုတွေလုပ်ရင်ပိတ်ပင်မှာလားဆိုတာကရှိနေတယ်လို့အာနာသိမ့်ပြီးချိန်ကလေးကနေလက်ရှိချိန်ထိတော်လိုင်းနယ်မြေမှာသတင်းယူနေတဲ့သတင်းတော်ကပြောပြပါဗျာဒီစီအင်းကိစ္စနဲ့အုပ်ချုပ်ရေးကိစ္စထိခိုက်တယ်ဆိုတာဟိုထိခိုက်တယ်ဆိုတဲ့ဟာမှာလည်းနှစ်ခုရှိတယ်ကွာဟိုတမင်တသက်နာမည်ပြအောင်လုပ်လာတာဒါမှမဟုတ်သူတို့ဘက်ကတခုခုမှားယွင်းနေတာမျိုးရှိတဲ့ဟာကိုငါတို့ကနေပြောကြီးတယ်ဆိုရင်ရောသူတို့ဘက်ကဟိုတခုခုမှားယွင်းဟာထောက်ပြတဲ့ဟာမျိုးလည်းသူတို့ကအကျိုးဘူးဒီဟာကိုပြိမ့်နေတယ်ဆိုရင်ဒါဟိုကိုရပုံစံမျိုးကြီးဒါရဲ့ဒီမှာဒီစီအေးဘိုင်းပဲဖြစ်ဖြစ်ဒီသူတို့အုပ်ချုပ်ရေးဘိုင်းတွေရောနော်အဲ့ဒီဟာဒီမှာသူတို့ဘက်ကမှာယူနေတာမျိုးရှိလေဟာကိုငါတို့ထောက်ပြရင်ရောသူတို့တွေကဘယ်လိုပေါ်တော့တားမြစ်ပါလားအဲ့ဒါတွေလည်းရှိသေးတယ်မြန
မြန်မာမစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်စစ်ကောင်စီကသတင်းမီဒီယာ15ခုလောက်ကိုတရားဝင်ပိတ်သိမ်းခဲ့ပြီးလက်ရှိချိန်ထိသတင်းသမား90လောက်အကျဉ်းချခံထားရပါတယ်။အာဏာသိမ်းပြီးတဲ့နောက်မြန်မာနိုင်ငံရဲ့သတင်းမီဒီယာလုပ်ငန်းတွေဟာဆယ်စုနှစ်တစ်ခုစာလောင်နောက်ပြန်ဆုတ်သွားခဲ့ပြီးကမ္ဘာပေါ်မှာမြန်မာနိုင်ငံဟာသတင်းလွတ်လပ်ခွင့်အစိုးရဆုံးဆယ်နိုင်ငံထဲမှာပါဝင်တယ်လို့နယ်စည်းမခြားသတင်းသမားများအဖွဲ့ RSF ကထုတ်ပြန်ထားပါတယ်။ကျွန်တော်တီဟပါခင်ဗျာ။